ထိုင်းနေရှင်ပြည်သူများအားလုံးမိင်္ဂလာပါအခုဗီဒီယိုကတော့ကျွန်တော်တို့ဒီ page ကနေပြီးရလာမေးထားတဲ့မေကုံးလေးတွေကိုပြေချပြင်မှာဖြစ်ပါတယ်မေကုံးလေးတွေဆိုရင်လည်းဒီနေ့ပြေချပြင်မှာမေကုံးတစ်ခုပဲဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဒီ Facebook page မှာ message လာပို့လာတဲ့ကိုခန့်ကမေးတာတာပါသူရဲ့မေကုံးကတော့ iPhone 10s Max နဲ့ iPhone 11ဘယ်ဟာပိုကောင်းသလဲပြောအောင်ပို့ပြီးတော့ recommend ပေးတယ်ပေါ့လေဒါဆုလို့ရှိရင်ကျွန်တော်တို့ဒီဖုန်း iPhone 10s Max နဲ့ iPhone 11တို့ကိုရှင်းပြကြအောင် နောက်ကင်မရာဘက်ကိုဆက်ကြည့်မယ်ဆိုလို့ရှိရင် iPhone 10နဲ့ Message အရှိတ်ကကင်မရာက7 megapixels လာရှိပြီးတော့ iPhone 11ရဲ့ရှေ့ဘက်ကင်မရာက12 megapixels ရှိပါတယ်။ဒါတွေမကသေးဘယ်နဲ့ iPhone 11ရဲ့ selfie ကင်မရာက wide selfie ကိုလည်းညံ့နေဆုံးရှိပါတယ်။နောက်ပြီးတော့ 4K video လည်းရနိုင်ပါတယ်။ဒီတော့အရှိတ်ဘက်ကင်မရာဘိုင်းမှာတော့ကျွန်တော်ကတော့ iPhone 11ကိုပို့ပြီးတော့အပြေးပါတယ်။နောက်ဘက်ကင်မရာကိုဆက်ကြည့်မယ်ဆိုလို့ရှိရင်လည်း iPhone 11မှာကင်မရာနှလုံးပါပါတယ်။ ultra wide ကင်မရာတစ်လုံးနဲ့ wide ကင်မရာတစ်လုံးပါ။ ဒီ camera, iPhone 11 Max မှာကတော့ဒီရိုးရိုး wide camera နဲ့ tele camera နှစ်မျိုးပါပါတယ်။ဒီတော့ကျွန်တော်ဒီ portrait mode တွေရိုက်ကြည့်မယ်ဆိုလို့ရှိရင်တော့ကျွန်တော်အနေနဲ့ကတော့ iPhone 11 Max ကိုပို့ပြီးရအောင်ပြပါတယ်။ဘာကြောင့်လဲဆိုတော့ဒီ tele camera လည်းပါတယ်၊ wide camera လည်းပါတဲ့အတွက်ကြောင့်ကျွန်တော်ဒီ portrait mode တွေရိုက်တဲ့အခါမှာဒီနောက်ခံ background ဝါတာတွေပါတာတွေကပို့ပြီးရတိကျပါတယ်။ဒါပေမဲ့ဒီ iPhone 11မှာကြတော့ဒီ ultra wide camera ပါတဲ့အတွက်ကြောင့်ကျွန်တော်ဒီ landscape တွေရိုက်တာဖြစ်ဖြစ်ကျွန်တော်ဒီ ကျင်းတဲ့နေရာမှာရိုက်တဲ့အခါမှာဒီအော်ထရဝိုက်ကင်မရာကလည်းအသုံးသင့်ပါတယ်။ဒီတော့နောက်ဘက်ကင်မရာဘက်မှာတော့မိမိကဘယ်နေရာမှာတက်ပုံကိုပူပြီးရိုက်မလဲဆိုတာကိုမှုတည်ပြီးတော့ရွေးချယ်နိုင်ပါတယ်။အော်နောက်ပြီးကျွန်တော်ပြောပြကြန်ခဲ့တာ iPhone 11မှာက Night Mode ပါဝင်တဲ့အတွက်ကြောင့်ကျွန်တော်ဒီညဘက်ဓာတ်ပုံရိုက်တဲ့အခါမှာလည်းပူပြီးတော့ကြီးလင်းပြီးတော့တောက်ပါတဲ့ဓာတ်ပုံတွေကိုရရှိမှာလည်းဖြစ်ပါတယ်။ ကျွန်တော်ဒီ display ဘိုင်းကိုကြည့်မယ်ဆိုလို့ရှိရင်တော့ iPhone 11s Max ရဲ့ display ကတော့ဒီ6.5 inch OLED display ဖြစ်တာကြောင့် iPhone 11 6.1 inch ဒီ liquid retina display ဖြစ်ရှင်လို့ရှိရင်ပို့ပြီးတော့ကောင်းတာကိုတွေ့ရမှာပါ။ကျွန်တော်ထင်တာကတော့ဒီ iPhone 11s Max ကိုရွေးသင့်တယ်အရေးကြီးဆုံးတစ်ချက်ကတော့ဒီ display OLED display ဖြစ်တာကြောင့်လို့ပဲရွေးစေချင်ပါတယ်။ကျွန်တော်ဒီ processor power ဘိုင်းကိုကြည့်မယ်ဆိုလို့ရှိရင်ဒီ iPhone 11s Max မှာက A12 Bionic ကိုသုံးထားပြီးတော့ ဒီ iPhone 11မှာကတော့အခုနှစ်မှာနောက်ဆုံးထွက်ထားတဲ့ A3 Bionic Chip ကိုသုံးပြလာတာကြောင့်ဒီ iPhone 11ရဲ့ဒီ processing power ဒီ power efficient ဖြစ်တာကတော့ပိုပြီးရွာတာပါတယ်။နောက်ပြီးတော့ iPhone 11မှာဒီ U1 Chip လေးပါလာတာကြောင့်နောက်ပိုင်းကျွန်တော်တို့ application တွေသုံးတဲ့အခါမှာလည်းဒီ U1 Chip လေးကအတုံးတက်မယ်လို့မျှော်လင့်ရပါတယ်။ RAM ဘိုင်းもကြည့်မဲ့ဆိုလို့ရှိရင်မနှစ်ကထွက်ထားတဲ့ iPhone 10s Max မှာရောအခုနှစ် iPhone 11မှာပါ 4K ပါဝနာကြောင့်တည်ပြီးရွာကွာခြားမှုမရှိပါဘူး။ ကျွန်တော် IP <im> rating ကိုကြည့်မယ်ဆိုလို့ရှိရင်လေဒီဖုန်းနှလုံးလုံးက IP68 <im> water resistant ရှိတာကြောင့်ဒီကုလုံးကညီမျှတယ်လို့ဆိုရမှာပါဘက်ထရီပိုင်းမှာလည်း iPhone 10s Max မှာ3124 mAh power ပါဝင်ပြီးတော့ဒီ iPhone 11မှာက3130 mAh power ပါဝင်တာကြောင့်တူညီမှုရှိတယ်ဆိုပေမဲ့လေဒါပေမဲ့ကျွန်တော်ထင်တာကတော့ iPhone 11ရဲ့ A13 Bionic chip ရဲ့ power efficient ဖြစ်တာကြောင့်ဒီ iPhone 11ရဲ့ battery power ကကြာကြာသုံးပြလို့ရမယ်လို့ခန့်မှန်းရပါတယ် ဒီတော့ကျွန်တော်ဒီဂုန်းချော်ပြောချင်တာလေးကတော့ကျွန်တော်နေနဲ့ကတော့ဘယ်ဖုန်းရွေးမလဲဆိုလို့ရှိရင်တော့ iPhone 11ကိုပုံပြီးတော့ကျွန်တော်ကပုံပြီးတော့အားပေးပါပါတယ်။နောက်ထောင်းလဲဆိုတော့အခုမှနောက်ဆုံးထွက်ထားတဲ့ processor ကြောင်းရဲ့ပြီးတော့သူ့မှာပါဝင်လာတဲ့ ultra wide camera ကကျွန်တော်နေနဲ့ပုံပြီးတော့ဒီ telephoto camera နဲ့ဆိုရင်လို့ရှိရင်အသုံးဝင်တယ်လို့ခန်စားရပါတယ်။နောက်ပြီးတော့ 9book ကလည်းတကယ်ညာပဲရိုက်တဲ့အခါမှာသီးသသားလေးကိုကြည့်ချမှုတွေရှိပါတယ်။ဒါပေမဲ့ပူကြီးရဲ့ display ပိုကောင်းတဲ့ display OLED display ကိုအသွင်ပြောင်းနေရလို့ရှိရင်တော့ iPhone 11 Max ကလည်းကောင်းတဲ့ရွေးချယ်မှုဖြစ်လာမှာပါ။ကဲဒါဆိုလို့ရှိရင်ကျွန်တော်တို့ message ပို့လိုက်ကိုခန့်လေဘယ်ဖုန်းကိုဝယ်ရမလဲ။ဘယ်ဖုန်းကပိုကောင်းသလဲဆိုတာကိုဟိုကိုယ့်အကူစဉ်းစားနိုင်လိမ့်မယ်လို့ထင်ပါတယ်။ က e ျွန်တော်ကိုမေးချင်တဲ့မေးခွန်းတွေကိုလည်း message box မှာပဲဖြစ်ဖြစ်ဒီ video က comment မှာပဲဖြစ်ဖြစ်မေးနိုင်ပါတယ်။ကျွန်တော်အချိန်ရရင်ရသလိုကျွန်တော် video လေးတွေလုတ်ပြီးတော့လည်းပြန်ပြီးတော့မှာဖြစ်ပါတယ်။ကျွန်တော်ရဲ့ technician youtube channel ကနေအခုလို tech video လေးကိုအမြဲတမ်းဆက်ပြီးတော့မှာဖြစ်တာကြောင့် technician youtube channel လေးကို subscribe notification bell လေးကိုလည်းဖွင့်ပေးကြပါအောင်ခင်ဗျာ။အခုလိုဒီလိုအပြည့်အဝအထူးကျေးဇူးတင်ပြီးနောက် video လေးမှာကျွန်တော်တို့ပြန်လည်ဆုံတွေ့ကြပါအောင်မြင်။